Saudi Arabia နဲ့ America တို့ထောင်လိုက်တဲ့သတင်းများအပြန်အလှန်ဝင်ကားချရာ Iran ဟာမကြမီ Saudi ကိုတိုက်ခိုက်ရန်ပြင်ဆင်ကောင်းပြင်ဆင်လာနိုင်ကြောင်း American ဆိုရတာဝန်ရှိသူ၃ဦးက November 1ရက်နေ့တွင်ပြောကြားခဲ့ရတဲ့ပတ်သက်ပြီး AP ကရေးသားဖော်ပြထားပါတယ်။ကြံပြန့်စွာဖြစ်ပွားခဲ့တဲ့ဆန္ဒပြပွဲများကို Tehran ဆိုရဖြိုဝဲခဲ့ပြီးနောက် Saudi တို့ Iran တိုက်ခိုက်လာနိုင်တဲ့အလားအလာနဲ့ပတ်သက်ပြီးစိုးရိမ်ပူပန်စရာများရှိလာခဲ့ကြောင်းဒါပြင် Ukraine စစ်ဘက်မှာ Russia တုံးရန် Iran လို့ဒုံများပေးဖို့ခက်ကျင်းတော့ကြောင်းပေါ်ပြီးတော့စိုးရိမ်စရာကောင်းလာကြောင်းသူတို့ကပြောကြားခဲ့ကြပါတယ်။ချင်းချောက်လာတဲ့ပုံစံတွေပေါ်ကျွန်တော်တို့ကစိုးရိမ်မိပါတယ်။ပြီးတော့ကျွန်တော်နဲ့ Saudi ကစစ်ဘက်နဲ့ထောင်လိုင်းလမ်းကြောင်းတွေကနေတဆင်ဆင်ဆက်မပြတ်အဆက်အသွယ်လုပ်နေပါတယ်လို့ American မျိုးသားလုံခြုံရေးကောင်စီရဲ့ထုတ်ပြန်ချက်ထဲမှာရေးသားဖော်ပြထားပါတယ်။အဲ့ဒီဒေတာတွေမှာရှိတဲ့ကျွန်တော်အကျိုးစီးပွားတွေနဲ့မိဖက်တွေကိုကာဝေးရဲတွေလှုပ်ဆောင်စရာလှုပ်ဆောင်ဖို့ကျွန်တော်တွန်းဆုပ်နေမှာမဟုတ်ပါဘူးလို့ထုတ်ပြန်ချက်ထဲတွင်ဆက်လက်ရေးသားထားပါတယ်။အီရန်တိုက်ခိုက်လာနိုင်တယ်ဆိုတဲ့သတင်းချက်လက်နဲ့ပတ်သက်ပြီးသဘောထားမှတ်ချက်ပေးရင် AB ကဆက်သွယ်ခဲ့တော့လဲ Saudi ဆိုရဘက်မှတုံ့ပြန်ခဲ့ခြင်းမရှိပါဘူး။အထက်ပါတိုင်းအမေရိကန်ရဲ့ပြောဆိုချက်များမှာအခြေမြင့်မရှိဘူးလို့ကုလသမဂ္ဂဆိုင်ရာအီရန်ရဲ့မစ်ရှင်ဖွဲ့ကတော့ AB သတင်းဌာနတို့နိုဝင်ဘာလ2ရက်နေ့တွင်ပြောကြားခဲ့ပါတယ်။အနောက်ဆုံးနဲ့ဇင်ယောဝါဒီအစ္စရေးလိုလာတဲ့အစိုးရတွေဟာအီရန်အစ္စလာမစ်သမ္မတနိုင်ငံပေါ်အပြတ်တဘောဆောင်တဲ့စိတ်ခံစားချက်တွေပေါ်ပေါက်အောင်ဖန်တီးပြီးဒေတာတွေနိုင်ငံတွေနဲ့လက်ရှိအပြူတဘောဆောင်တဲ့လမ်းကြောင်းတွေကိုဖျက်ဆီးဖို့ရည်ရွယ်တဲ့ပတ်လိုက်တဲ့သတင်းတွေကဖြန့်နေတာပါလို့အီရန်မစ်ရှင်ကထုတ်ပြန်ကြတဲ့ဆောင်ဖြင့်တုံ့ပြန်ခဲ့ပါတယ်။ထောက်လိုင်းရေးသတင်းဝင်ကားခဲ့မှုကိုအတည်ပြုခဲ့တဲ့အမေရိကန်ရာရှိသူကတော့အဆိုပါသတင်းရမကြမီဒါမှမဟုတ်နောက်ထပ်48နာရီအတွင်းတိုက်ခိုက်မယ်လို့ယုံကြည်စိတ်ချရတဲ့ချင်းချောင်းမှုတရက်ပင်ဖြစ်ကြောင်းပြောကြားခဲ့ပါတယ်။အရှေ့အလယ်ပိုင်းဒေတာတွေ့ချင်းအမေရိကန်တန်ယုံဒါမှမဟုတ်ကောင်စစ်ဝင်ယုံမှနေပြီး sorry ဒါမှမဟုတ်ဒေတာတွေ့ချင်းချားနေရများမှာအမေရိကန်နိုင်ငံသားများပေါ်အရေးပေါ်သတိပေးချက်လမ်းညွှန်ချက်ထုတ်ပြန်ထားခြင်းတော့မတွေ့ရသေးပါဘူးအဆိုပါသတင်းနဲ့ပတ်သက်ပြီးအမေရိကန်တာဝန်ရှိသူများကအများသိစေရန်သဘောထားမှတ်ချက်ပေးခြင်းမရှိသလိုသူတို့ရဲ့အမိများကိုမဖော်ပြဘဲပြောဆိုမှုများသာရှိပါသေးတယ်အဲ့ဒီလို sorry ဘက်မှဝင်ကားလာတဲ့ထောင်လိုင်းသတင်းများကြောင့်မင်းမြန်ခင်ရာ American Pentagon စစ်တပ်နာကြောင့်မှသတင်းပြန်ကြားရေးတာဝန်ခံ Pat Reiner ကမိမိတို့ American စစ်ဘက်အရာရှိများအနေနဲ့ဒေတာတွေချင်းချောင်းမှုအခြေအနေတွေအတွက်စိုးရိမ်မကင်းဖြစ်မိနေကြောင်း AP တို့ပြောကြားခဲ့ပါတယ်